ကျေးဇူးတော်ရှင်ဧကမဟာပန္ဒိတမောဟုဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာကျိတ်တာဓမ္မယုံကြီးဘော့တွင်30ရက်7လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောလောင်စာနှင့်မီခွဲခြားပုံတရားတော်ဟောရိကနာကိုကြီးကဒီနေ့တည်းနေ့ရင်းရောပြေကာလရောက်ခြင်းပြုံးခြင်းဆုံးခြင်းပါလည်းဒီလမ်းဆုံးရှိပါလားဆိုတော့ကြောင့်မိလောင်တို့ဆုံးရတဲ့ခန္ဓာကိုယ်ကြီးဒီကဲမိလောင်တို့ဆုံးရတဲ့ခန္ဓာကိုယ်ကြီးကိုတရားဓမ္မတွေကသောစီသိထားတော့ဩရိခန္ဓာကြီးကဘယ်ရောက်ရောက်လောင်စာမိဟာဖြင့်တွဲပြီးကြတာအမြဲလောင်နေတဲ့ခန္ဓာကြီးပဲလို့မှတ်ထားတယ်ဘာမှဝန်းနေမှာတောကလည်းမရှိဘူးပရိဒေဝလည်းမရှိဘူးဒုက္ခလည်းမရှိဘူးသောမနာကလည်းမကြည့်ဘူးဆိုတဲ့ကောင်မှဇရာမိမရဏမိကတော့လောင်ရက်ဇရာမိမရဏမိကတော့ဒီကံသာကြီးလောင်ရက်ကြီးဖြစ်ပြီးဒီကံသာနေတော့ကြောင့်ဩဘယ်ဘုရားဘယ်ဘုံဘယ်ဌာနရောက်လို့ရှိရင်ဖြင့်ဒီလဘုရားတရားကျဲလို့တရားသစ်တို့ကောင်းနေတယ်ဆိုတာဘယ်ကာလမှဆုံးဖြတ်ချက်မချပါနဲ့မိလောင်ကြကြီးမိလောင်နေတဲ့ဥစ္စာကြီးကိုဘယ်ဘုံရောက်လို့ရှင်းတဲ့တို့ဖြင့်တော်လေးရဲ့ဘယ်ဘဝရောက်လို့ရှင်းတော်လေးရဲ့ဒီတော်လေးရဲ့ညာမသိလို့သုံးတာလို့အားလုံးမှတ်ချက်သမှာဘယ်ဘုံရောက်လို့မအောင်မတည်ရလို့ရှိရဲ့ဒါကြောင့်လာဘူးလို့ဖတ်ချက်ကဩရိကံသာကြီးကလောင်စာမိပါလားမိလောင်စာကြီးပါလားဆိုတာသိထားတယ်သောမေရမေလောမသာကြီးသိခါတော့တတကဒီကလောမသာမေလောမသာကြီးသိလို့ရှင်းရင်နောက်လောမသာမလုပ်ဘူးဟေ့နောက်လောမသာမလုပ်ဘူးဟေ့ဆိုတဲ့ညာလေးရဖို့ရည်ရှိနောက်လောမသာတခါတတကမရတော့ပါဘူးဆိုရင်အဲလောမသာမီးဒီကလို့ဆိုလို့ရှိရင်မင်းနဲ့လောမသာကြီးဖြစ်ပါမိမိကြီးလွတ်သွားမှာပဲဒါကြောင့်ဓမ္မတွေဘယ်ဘုံဘဘောဘယ်ဇာနာရောက်လို့ရှင်းခြင်းမိသိမ့်နေမယ်မိငိမ့်နေမယ်ဆိုတော့ဘုံဘွားတွေမှာဖြင့်ခန္ဓာရှိနေတဲ့ပုဂ္ဂိုလ်ဖြစ်နေခြင်းဘယ်နည်းနဲ့မှငိမ့်နေမယ်အေးနေမယ်ဆိုတဲ့သဘောဘယ်ခါကာလမှာနှလုံးသွင်းပါနဲ့အဲ့ဒီကိစ္စတော့မှာဘုရားနဲ့ကြောင့်ဒီလောင်စာမိကြီးနဲ့တပည့်တော်အတူတူနေရပါလိမ့်မလဲလို့မြဲလို့ရှင်နောက်ဘဝကဗုဒ္ဓဓမ္မတွေကမသိခဲ့တော့သူဒီကံတာကိုကြီးကိုပဲနဲ့မရရစွတ်ဒီကားလို့ရှင်ချင်းလောင်စာဖြစ်အောင်လုပ်မှုလောင်ငယ်ကြီးဖြစ်အောင်လုပ်မှုဆိုတာတွေလုပ်ခဲ့တဲ့တွေ့ယခုတကလောင်ရဲလောင်နေတယ်ဆိုတာတကစွတ်သိပါလားလောင်ဘုရားကြောင့်လေတတုကလုတ်ခဲ့တယ်လောင်စာဖြစ်မှုတွေကိုတတုကကြိုးစားခဲ့တယ်ဆိုလို့ကျန်လဲပါအဲ့ဒါဒီကဒီကနာကြီးမျိုးနောက်ကိုလည်းရရရရောင်ကြိုးစားမယ်ဆိုလို့ရှင်လောင်စာဖြစ်ဖို့ကြိုးစားလောင်စာဖြစ်ဖြစ်ဖို့ကိုအားထုတ်တဲ့အိဗယ်ပြန်ရောက်ပါလေရောက်ပါပါအဲ့ဒါကြောင့်ဘိန်းတို့ဓမ္မတွေကဒီနေ့ဒီကလို့ဆိုလို့ရှင်ဖြင့်တို့ဒီကားလို့ဆိုလို့ရှိရင်ခြင်းတော့ပြန်မထည့်တော့ပါဘူးဒီမင်းကြီးလို့ရှိရင်သိမ့်မရစီတော့ဆိုတဲ့သိခမ်းတဲ့တရားနာခြင်းလည်းပြန်မထည့်တော့ပါဘူးဒီမင်းသိမ့်လို့ရှိရင်ပြင်းကြီးမရစီတော့ဆိုတဲ့သိခါကိုတရားဓမ္မတို့ဒီနေ့သေးသေးချာချာပြပါလိမ့်မယ်လို့ဘုရားခင်ကိုရမကြီးကဥပါရမိဟေတုဓမ္မေတုအတ္တရနုပ္ပတိနောတဏှဘဝတိဒီကံငါးပါးဟာတဏှာဒိဋ္ဌိတွေအာယုံဖြစ်တဲ့ခန္ဓာငါးပါးဒီကံငါးပါးဘာဆိုကြမလဲတဏှာရဲ့ကြည့်ရဲ့ကိုယ်ခန္ဓာကြီးကိုမခင်မလူခင်မလဲဆိုတော့တဏှာကြီးအာယုံဖြစ်ဘူးဒိဋ္ဌိရလည်းကံကြီးငါပဲလို့ခြင်းနေလို့ရှိရင်ဒိဋ္ဌိအာယုံကိုဖြစ်ပါဘူးပဲ
ဲ့ဒါကြောင့်ခန္ဓာငါးပါးဒီတဏှာဒိဋ္ဌိတို့ဒီအာယုံဖြစ်တဲ့တရားလို့ဘုန်းကြီးတို့ဓမ္မတွေကမှတ်ထားကြပါဘူးခန္ဓာငါးပါးဗာတရားလို့ခေါ်ကြမယ်တဏှာဒိဋ္ဌိတို့ဒီအာယုံဖြစ်တဲ့တရားတဏှာဒိဋ္ဌိတို့ဒီအာယုံဖြစ်တဲ့တရားလို့ဘုန်းကြီးတို့ဓမ္မတွေကမှတ်ထားတော့ဩဒီတဏှာနဲ့ဒီဒိဋ္ဌိကိုတွေ့တော့မသောေကာလပါရောဒိဋ္ဌနာနဲ့ဒီဒိဋ္ဌိကနောက်ခန္ဓာကြီးကိုလည်းသူလုံးမှာဒီဒိဋ္ဌိကနောက်ခန္ဓာကြီးကိုလည်းသူတည်တော်မှာပဲဆိုတာရာဇဝကပြည့်မလွယ်ဘူးပေါ့ဗျာဒါကြောင့်ဥပါဒိတ်အာယံဖြစ်တဲ့ခန္ဓာကြီးကိုခင်ဗျားတို့တခုတဏှာနဲ့ခြင်းရမယ်ဒိဋ္ဌိနဲ့ဆွဲလန်းကြမယ်လို့ဆိုရခြင်းဖြင့်တဲ့နောက်ကံကပုံပေါ်စဉ်းစားကြည့်တော့ပေါ်ရမှာဘုရားသစ်တို့တိတိသာပရိစ္ဆေသမုပ္ပါဘုန်းကြီးကြည်အောင်ပြောထားတော့တဏှာဒိဋ္ဌိဆိုလို့ရှိရင်အတူတူပဲတဏှာပစ္စယဥပါဒံဆိုရလာမှာဥပါဒံပစ္စယကံဆိုတော့ကံဆိုရလာလို့ရှိရင်ဇာတိခန္ဓာ၅ပါးလာမလားဩဒါဖြင့်မူလရာထဲမေးလုံသာကြီးကလည်းနောက်ဘဝကသမာဓိတ္တိကံတို့ကြောင့်ရတယ်။ဒီဘဝသမာဓိတ္တိသနာဥပါဒကံတွေကိုရာဇဝကတိတ္တဥလဝုဒုကမပြတ်တော့ပါဘူးမတောက်တော့ပါဘူးဆိုရခြင်းဖြင့်ဒီလိုလောင်သာကြီးပဲပြန်ရအောင်။မရပါဘူး။ရပါဘူး။ဘယ်နဲ့ကြောင့်မရပါလဲငုံလို့မေးတဲ့အခါကျတော့ဟိုးကျင်းပြန်ထဲ့တာနဲ့ပဲလောင်စာမီးရမသိမ့်မဲ့ဖြစ်နေတာပဲလောင်စာမီးရမသိမ့်မဲ့ဖြစ်နေတာပဲဆိုတာသဘောကျဟောဒီတဏှာဥပါဒံကံတို့ကကျင်းထဲ့တယ်မှာကျင်းထဲ့တော့ဒီကံနာမီးကမငိမ့်ခင်နောက်ကံနာမီးကမင်းနဲ့ဆက်မတော်ဘူးဆက်သွားတာလေခင်ဗျားတို့ကျတို့ကတဏှာဥပါဒံကံဒီဟူသောဒီသင်္ကေတမှာအလုပ်တွေကိုစစ်တို့ကလုပ်တဲ့ဇွဲတဲ့ဒုတိယမျိုးကိုကြည့်ရမပေါ်လာဘူးပေါ်ပါပါဘုရားအင်းပရမမျိုးကိုလည်းသုတေသိကြဒုတိယမျိုးကိုကြည့်ရဝုံနဲ့ထပြီးတောက်ပြန်တာပေါ်ပါပါဘယ်နဲ့ကြောင့်တောက်ပါလိမ့်လဲလို့ဘုန်းကြီးတရားဓမ္မတွေကမေးလိုက်ချင်းနေပြီလက်ရှိခန္ဓာကြီးမျိုးကိုမြင်မှမသိတော့ခင်တယ်ခင်တော့ဆွဲလန်းဆွဲလန်းတော့အထုတ်ခင်တယ်ဆွဲလန်းတယ်အထုတ်တယ်သဘောကြတဏှာဥပါဒံကံသင်္ကေဆိုတာတဏှာပေါ့ဗျာဥပါဒံဆိုတာကဆွဲလန်းတယ်ကံဆိုတာကအာရုံပါဘာတော့လိုက်တော့တရားသစ်တို့ဒီဒီသာအတိုင်းရာဇေတို့ဒီဒီသာအတိုင်းသူစိတ်မနေသေးရင်တော့မိဘကြီးတစ်ခုပေါ်မလာဘူးအဲယမိဘကအဲတရားဓမ္မတော့မငြိမ့်သေးဘူးနောက်မိဘကြီးပေါ်လာတာဘယ်နဲ့ကြောင့်ပါတဏှာဥပါဒံကံသင်္ကေဓမ္မကြောင့်နောင်မေးဖို့ကြီးနဲ့အရင်မေးဖို့ချက်သွားရတယ်။ဆုံးနိုင်ရ။နောင်မေးဖို့နဲ့အရင်မေးဖို့ချက်သွားတာဘာကြောင့်ပါလဲမလဲလို့မေးလို့ချင်းသနာဥပါဒကံဒီကိုစွတ်တို့ကကြိုးစားတယ်။ဘယ်နဲ့ကြောင့်ဒီရာဓမ္မရေသနာဥပါဒကံဒီဆက်ပြီးကြိုးစားပါလိမ့်လို့ဆိုတော့အရင်မေးဖို့ကြီးကိုကြီးဖို့ရလို့မမြင်ပဲနဲ့နာဝေနဥစ္စာပဲလို့သိမ့်ပိုက်တော်ကြောင်းနောင်မေးဖို့ပေါ်ရပါတယ်အရင်မေးဖို့ကငါပဲငါဥစ္စာပဲလို့သိမ့်ပိုက်တော်ကြောင်းပါလို့နောင်မေးဖို့ပေါ်ရတယ်ဆိုတာကောင်းကောင်းသဘောကျတယ်ဒါဖြင့်တရားဓမ္မတို့ပရမမေးဖို့ဒီဒုတိယမေးဖို့ဖြေရဒုတိယမေးဖို့ဒီတတိယမေးဖို့ဖြေရဆိုတော့ဖြစ်ခြင်းတော့ဖြေရတာကကျွတ်ခြင်းတဲ့ဓမ္မ၃ယောက်ကြောင့်ဖြေရတာလားဒါကြောင့်ဈာမခဲလို့ရှင်းရင်နောင်မီးဘုံပေါ်ပါအရင်မူဘုံငြိမ်းပြီးနောင်မီးဘုံကအရင်မူဘုံငြိမ်းပြီးနောင်မီးဘုံမပေါ်လာတော့ဩစစ်တို့ဒီဘယ်နဲ့ကြောင်ရှင်းတဲ့သမားရှင်းနေပါလိမ့်မလို့လို့နေတဲ့အခါအရင်မီးဘုံမသိလို့နောင်မီးဘုံထပ်ပေါ်ရတယ်အရင်မီးဘုံရဲ့လို့မသိလို့ပါလို့ဒါကြောင့်ဘုရားသခင်ကိုရမေကြီးကဘာလဲလူတယောက်ဟာခင်းတဲကြီးတဲ့ဆင်္ဃာကြီးတဲ့မြို့ကြီးချုပ်သွားတဲ့ချုပ်ပြီးကြတာပ
ပရမရှိတယ်ကျိုးတော်မြေုံးတော့နေတယ်မြေုံးတော့တဲ့ကကျိုးတော်ဒီမိသေးခြင်းနဲ့အဲ့နှောရှိရောက်တော့အဲဝါဒင်ရောက်တော့ရောက်ခဲ့နေမယ်ဆိုရင်ဘုရားတဲ့ဒီမိဘုံဟာမငြိမ်းတဲ့ကျေမှာပို့တော့မငြိမ်းတဲ့ကျေမှာပို့တော့ပါဘယ်မဲ့ကြောင့်ပို့တော့ပါလဲမလို့လို့မေးတဲ့ခန္ဓာကိုယ်မြေုံးကမငြိမ်းသူကငြိမ်းနေခြင်းလို့လောက်ပြန်တော့လေ ဒါမှမဟုတ်ဒီကနေ့နှောင်းချောက်ဝါချောက်ကိုသင်ချောက်ကိုတခါပြန်ပြီးဖဲ့နေပြန်လို့ရှိရင်ဒီလိုပါခဲခက်ခက်ကမှရှင်းသောက်ခဲနဲ့တဟုံးတော့နေဆိုတာချင်းအမှန်ပြောရတော့ပါပဲမဆုံးနိုင်ရဘူးဘယ်နဲ့ကြောင့်ဒီမျိုးကြီးဒီတဏှာဝရံဒီဥတော်တရားတွေဟာဒီတဏှာဝရံကံဒီဥတော်တရားတွေကသင်တယ်ဓမ္မကတခါရင်အဲနောက်ခန္ဓာပြရပါလိမ့်နောက်ခန္ဓာပြရပါလိမ့်နောက်ခန္ဓာပြရပါလိမ့်မကြောင်းနဲ့နောက
ြစ်နေပြန်တာပဲတောင်းလိုက်ခင်ချင်းစုတောင်းရတာသဘောကျမတောင်းဝဲနေရန်တော့ခင်းလို့လုပ်ပြန်တယ်မတောင်းဝဲနေရန်တော့လဲအဲတောင်းရန်တော့လဲချင်းစုတောင်းနောက်ချင်းပြရပါလေနောက်မိဘုံတဲ့ချင်းချင်းနဲ့အင်းကြပါလေရောက်ရပါလေတောင်းစားမသိမ်းမဲနဲ့မငြိမ်းမဲနဲ့နေရပါလို့ဤဆိုတဲ့အိမ်တွေကဒီမြောက်ကြောင်ပါပါအဲအဲ့ဒါလေးဖြေချာကြည့်တော့ဟိုတဲ့ယခုပြစ္ဆုတ်ပံခန္ဓာကြီးပေါ်တိုင်းတဏှာဥပါဒံကံတွေမပြတ်ပြေကာလပတ်လုံးဒီသဘောပြစ္ဆုတ်ပံမိဘုံကြီးမငြိမ်းခင်တခါတည်းကဓမ္မတို့ခမည်းတော်ကလည်းသင်နေအသင့်ချာပြီးဒုတိယမိဘုံကြီးနဲ့တခါတည်းဆက်သွားတော့ဒုတိယမိဘုံတခါတည်းဆက်ပြီးဒုတိယဘဝသင်နေကိုခမည်းတော်ကတခါတည်းအပြည့်စုံခဲ့တော်တယ်ဆိုလို့ရှိရင်မလွဲပါဘူးဒါဖြင့်ပရမမိဘုံကိုလည်းမိဘုံမှမသိဒုတိယမိဘုံကြီးကိုလည်းဆက်ပြီးချင်းထည့်အောင်လို့ဆိုလို့ရှိရင်ဘုရားဓမ္မတော့မိဘုံကျင်းတာစက်ပြည့်ရှိငင်းရဆက်လက်ကွပါပြီရတိဒါဖြင့်တို့သံဃာရံဘယ်လိုနေကြရတော့ပရမမိဘုံပြီးဒုတိယမိဘုံချင်းထည့်ကြရတယ်အဲဒုတိယမိဘုံပုံသွားပြန်လို့ရှိရင်လည်းတတိယမိဘုံကြီးပေါ်လာပြီချင်းတဲ့လို့ကျက်တို့လုတ်ပြန်တယ်ဟုတ်ပါဘူးဗျာ။ဒါဥကူတဲဖိုးပါဘူး။ဟုတ်ပါဘူးဗျာ။အဲ့ဒါညာနာနဲ့သေသေးချာချာထောင်းကြပြီးဆုံးမဖြစ်ငါတို့ပြုတဲ့ကဏ္ဍဥပါဒံကံတွေကလို့ဆိုရင်ဖြင့်တခြားအောင်းနေတယ်အယမိဘုံကြီးကိုလည်းမသေးအယမိဘုံကြီးမသေးခင်နောက်မိဘုံကြီးဖြစ်ဖို့ကြိုးစားကြတယ်ဟုတ်ပါဘူးဗျာ။ဆိုလို့ရှိရင်တော့အဲ့ဒါဉာဏ်နဲ့သိချာစဉ်းစားတော့မှဩငါတို့ဒီကတခါမိုက်လို့လည်းမပြီးငကမိုက်လို့လည်းမပြီးချင်းကြီးသေးတယ်လို့မိဘုံမသိခင်ချင်းကြီးသေးတယ်လို့ဟာဆရာတော်မှာကောင်ဘုရားရှိကိုရမြကြီးမပေါ်လာလို့ရှင်းရှင်းရာဇဝရရာဇိတုလာဘုရိုသင်ပြတဲ့အလို့ဒီစွတ်တို့ရောရအလို့လို့ပြောမှာပဲဒီကံကံရဲ့အလို့ဒီကံကပြောလာတဲ့အလို့ဒီကံကအဲ့ကာယကံဝစီကံတွေနဲ့ပြောဆိုပြီးတွေးပွင့်နေကြတဲ့အလို့ဟာနောက်ကံကဘောအလို့ပါမသေးကြဘူးလားဒီကံကဝုခင်းဒီကံကဆွေးလန်းဒီကံကကိုယ်ကျွေးမွေးတုတ်တင်ပြီးဒီကံကကာယကံဝစီကံနဲ့ကျိုးရနေတဲ့အလို့ပါရာသီတို့ပဲစဉ်းစားတရားကျွေတို့ပဲစဉ်းစားနောက်ခန္ဓာပေါ်ဖို့လို့ဒီခန္ဓာအတွက်ကိုလုံရမှကြတယ်နောက်ခန္ဓာအကြောင်းဖြစ်ဘူးလားဒါပြန်ပရမမိဘုံနဲ့မင်းဒုတိယမိဘုံကနောက်ကပေါ်လာပေါ်လာကံကနာဥပါဒံကံနေတဲ့တခါတတိယမိဘုံဖြစ်အောင်လုံပြန်ဘူးလားဒါပြန်စတို့ခန္ဓာကြီးကမေးလက်စအဆက်ပြတ်သေးရဲ့မေးလက်စအဆက်မပြတ်အောင်ဖြစ်ပြီးဒီကံနေတော့တယ်ဒါကြောင့်ဘုန်းကြီးတို့တရားဓမ္မတွေမှာဘုရားရှင်ကိုရမကြီးကအနာမယပြေကလာဟေးလူမိုက်မင်းဘာလို့နေတော့ဒီနေ့ဘုံကြီးမင်းဘာလို့ကျုပ်ဒီကနာဝရံကံကြီးဟူသောပုဂ္ဂိုလ်သူတယောက်ဖြစ်ပါလေကျုပ်ဒီဒီနေ့ဘုံတဲကိုကနာဝရံကြီးဟူသောလက်နဲ့ကံကြီးဟူသောခြင်းတွေကိုဝတ္တကံကြီးဟူသောခြင်းတွေကိုကျုပ်ဒီဝတ္တကံလုံးနေပါလေဆိုတော့ခြင်းဖြစ်ဖို့ပေါ်မလားပေါ်ပါပါဗျာ။ဒါပြန်ကနာဥပါဒံကံတွေဒီခြင်းတဲ့ကမှာ၃ယောက်လို့ဆိုရင်လွဲပါဘူး။ဒီကံနာခြင်းပြီးလို့ရှိရင်ဒီကံနာလောင်းနေတော့ပဲအဲတခါလဲသူတို့ကခြင်းပြန်ပြီးဖြဲလိုက်ပြန်ပြီးသ
ဆိုတော့ခန္ဓာပြင်းလေးဖတ်ဖတ်တဲ့ဘာခြင်းတွေတဲ့ပါလိမ့်ခန္ဓာခြင်းတွေကြီးဖတ်တဲ့နေတော့ဘယ်တော့သတ်သိမ်းလို့သိတတ်ပြီးပါဒီမယောရှင်ကိုငါကြီးပွင့်လာတဲ့ဓမ္မတွေဖတ်ပါဒီသင်တဲ့ဓမ္မဘာလို့နေတာတော့กว่าဘုရားမေးလိုက်တယ်ကွာဆိုတော့မင်းတရားလို့သင်တဲ့နေတယ်မလွယ်ဘူးလေမိစေပြန်လိုက်ရင်ဆဲမတဲ့ဘယ်နဲ့ဆိုင်နေလိုက်တာကမင်းပါလေဆဲမတဲ့ဘယ်နဲ့ဥပဒေမနေဘူးကနာဥပဒေနေဘူးတရားတွေနဲ့ကံနေဘူးသာလုပ်တယ်လုပ်ပြီးဒီကလာဝတ္တကံနေတော့ဝတ္တကံနေပြီးတော့လုပ်တယ်လုပ်တော့ပရိသေရှင်နေအန်ဇာတိချင်းသရာချင်းနေဇာတိတွေဇာတိကံနေပြီးတော့ရှင်လုံးကြီးတွေအဲဘောလာကြီးပေါ်မလာဘူးအဲအဲ့တော့နောက်ကျသူချင်းတဲ့တွေပဲမရဘူးအဲ့တော့လူမိစ္ဆာပြီးလို့ရှိရင်နတ်မိစ္ဆာဖြစ်ရနတ်မိစ္ဆာပြီးယမမိစ္ဆာဖြစ်ရယမမိစ္ဆာပြီးဆွေကျော်ရဲ့မနတ်မိစ္ဆာဖြစ်ရတယ်ဆိုတော့ဒီတဏှာဥပါဒံကံတိဥဆိုတော့ချင်းတွေကဆဲနေကြမယ်ဖြင့်ဒီမျိုးကြီးဒီကားလို့ဖြင့်မိလက်ကသတ်စရာမြင်သေးရဲ့ဒေရမိုက်သတ္တမလာဆိုတာပြောရင်ပြောရဲပြောပါပါဒါကြဲနောက်ကသံဃာမဆုံးခန္ဓာကြီးမျိုးတော့ဒီကားလားမငိမ့်ခဲ့မသိမ့်ခဲ့တာကြောက်ပြီးကြည့်လိုက်လို့ဖြင့်ကျွတ်တို့ကြီးမိဘရိုးရာဖြစ်နေကျတော့မျိုးကသင်တဲ့ရတဲ့မျိုးမိပေရင်သင်တဲ့ရတဲ့မျိုးဆိုတဲ့အမျိုးရဲ့စွတ်တို့ပါရောက်သွားတယ်မဆုံးနိုင်ဘူးဘုရားရှင်ကိုယ်တော်ကြီးအားရဲ့သင်တဲ့ဓမ္မမင်းကဘာလုပ်နေတာရောမိကိုဘယ်နဲ့ရမင်းလှုပ်ကြွေးရတာရောလို့ပြောလို့ရှိရင်စွတ်တို့မျိုးရိုးလို့သူကတော့ရှင်းလိုက်လေသတ္တမရာတို့စွတ်တို့ဘာကိုလှုပ်ကြွေးတာကဘာလဲမလို့ဆိုတော့ခန္ဓာဖြစ်အောင်ခန္ဓာမျိုးကြီးဖြစ်အောင်ကြည့်ကြည့်ကြလို့ရှင်ရှင်တဏှာဥပါဒံကံင်းနဲ့ခြင်းကြီးဖြစ်ကြတယ်။တဏှာဥပါဒံကံင်းနဲ့ခြင်းကြီးဖြစ်ကြတယ်ဆိုတာသဘောကျ။အင်းနောက်ဘုရားလည်းခင်ဗျားတို့အင်းဘာလို့မှတော့ဆိုလို့ရှင်ရှင်မူလမိဘကြီးဖြစ်တဲ့ခန္ဓာကိုယ်ကြီးကြီးကြလို့ရှင်ဒီနည်းချက်မတရားတဏှာဥပါဒံကံင်းလုံးနဲ့ရှင်ခြင်းတဲ့လုံးလုံးမှာပဲဖြစ်မှာပါ။လုံးလေလေလေဥလာဝေမင်းမငိမ့်လေလေသနာပါဘုရားဒီတိုင်းမနေဘူးရှင်းပါဘုရားဒါပင်ကျွတ်တို့ဒီဘောမြတ်စွာဘုရားကဘာဖြစ်ခဲ့တော့လို့မေးလို့ရှင်ဆရာဘုန်းကြီးကခင်ဗျားတို့မေးလို့ရှင်မိလို့ကျွေးတဲ့အမျိုးမျိုးဖြစ်ခဲ့ပါသနာပါဘုရားဘယ်လိုဆုံးရဲ့ဆရာမိလို့ကျွေးတဲ့အမျိုးမျိုးဖြစ်ခဲ့ပါတယ်လို့သံဃာမှာအစကြိုရစ်ဖြစ်ခဲ့လေလာမန္တဖြစ်ခဲ့လေလာသူကြဇမရစ်ဖြစ်ခဲ့လေလာအဲ့ဒါတော့ဘုရားသာခိုင်းသမမိလုံကျွေးတဲ့မျိုးသားဧကံဖြစ်ခဲ့တယ်သဘောကျကြပါဖြစ်ခဲ့ပါအင်းဒီကနာပြီဟိုကနာဖြစ်တဲ့ဟောရဒီကနာပြီဟိုကနာဖြစ်တဲ့ဒီကနာပြီဟိုကနာဖြစ်တဲ့သုဘိကလနခန္ဓာရှင်လုံးကြီးဝိမာခန္ဓာရှင်လုံးကြီးတွေတောင်သာကြီးတွေကြီးပဲจิตတို့ကပြစ်ပြစ်ပြီးထဲတော့အရင်မိကလည်းမငိမ့်နောက်ကကံကပြစ်ထဲလိုက်ကြံတော့လဲဖတ်တော့ဆိုတော့ရာသေးရေငြိမ်းချမ်းရေးပါသေးပါဘာဘာလို့နေကြတော့မမီးလို့ကျွေးတဲ့အလုပ်ကိုလုပ်နေကြတယ်ဘယ်လိုဆုံးရဲ့ဆရာမီးလို့ကျွေးတဲ့အလုပ်လုပ်နေတော့จิตတို့မှာမီးဆိုတာလှုပ်ကျွေးဖို့ဝတရားလားမိဘတော်ဘုရားကဆိုလဲစိတ်တို့ကခွဲခြားရဲ့မသိကြပဲဖြစ်အဲ့ဒါကြောင့်ဒါစိတ်တို့ဒါကြောင့်ဘုရားဘုရားစိတ်တို့ဘုရားခင်ကိုယ်တော်များရှိတယ်နဲ့မတွေ့ဆရာတော်တော်ကောင်းနဲ့မတွေ့လို့ဖြစ်ရင်ဖြင့်မိလို့တွေ့တဲ့အလောက်ဟာစိတ်တို့ရိုးရဖြစ်သူတည်းမနေသေးရရလို့ရှိလျင်သူပြီးဒါနသီလလေးတွေကနိဗ္ဗာန်ကျိုးပေးတိုင်ပါရဲ့သားနဲ့ဣဒာနာဣတိလာလေကြောင့်နောက်ဘဝလေးချမ်းသာနဲ့ချမ်းသာပြေပြမချမ်းသာပြေရပါလို့ဤဆိုတော့လူသင်လုံးနဲ့သင်လုံးကြီးဒေအယံမီးဘုံပြပါထဲ့ပေါ်ဗျာထဲ့တော်ဒကာဓမ္မတွေရက်ဆဲသေးကမိတော့ကြီးရဘယ်မဲ့ကြောင့်မရဆဲပါလိမ့်မယ်လို့ကဲခတ်တော့စွတ်တို့ကသင်ထဲ့တဲ့မျိုးယုံမစွန့်ရင်လို့
ဘယ်နဲ့ဆိုကြပါ့။ဒါဖြင့်ဒီကဖြင့်ဘုရားရေရာသေးဦးလားဘုရောသစ္စာဆိုတော့ဒီသမုဒိယသစ္စာနဲ့ဒုက္ခသစ္စာအလုတ်တာခင်ဗျားတို့တသံမြာလုံးလုပ်ပါလေ။မှန်ပါဗျာ။និရောဓသစ္စာဆိုတဲ့မိဘုံသိတာမဂ္ဂသစ္စာဆိုတဲ့ရေလောင်းတာဘယ်တော့မှမလုပ်ခဲ့ဘူး။ရုပ်ရောပါပဲသိသိချာချာမှတ်သားမှာဒကာရမတို့နော်ဇာလက်ကြီးခန္ဓာကြီးရနော်ဒကာရမတွေကတရားနာတဲ့ခန္ဓာငါးပါးကြီးပေါ့ဗျာအဲ့ဒီခန္ဓာငါးကြီးတော့ခင်တယ်ဆွဲလန်းတယ်သူ့ကိုအထုတ်တယ်ဆိုတော့ဒကာရမတို့ပါသစ္စာရှိကြနေတော့သမုဒိယသစ္စာအကြောင်းဆုံးဘူးပေါ့ဗျာသင်ညာသူတို့ငယ်စေလန်းတော့ပါသစ္စာဘောလန်းဒုက္ခသစ္စာဟဲ့ဒုက္ခသစ္စာမိဖို့မြည်ပေါ်လာတယ်ဘရမမိဖို့မြည်ကိုစစ်တော့ခင်မင်းမင်းမိစဉ်းစားမိတာနဲ့သူ့ကိုမကျင်းမိတာနဲ့ဒုတိယမိဖို့မြည်နဲ့ဆက်သွားဘယ်လိုဖြစ်သွားလဲဒုတိယမိဖို့မြည်နဲ့ဆက်လက်ပြီးမတော်ဘူးလားဩဒါဖြင့်ဘရမမိဖို့ကိုလည်းမသိဒုတိယမိဘုံကိုလည်းဆက်လက်ပြီးပြုစုမိတယ်အဲ့ဒါမကြဘူးဗျာ။ပါရမမိဘုံမိဘုံနဲ့လည်းမသိတော့ဒုတိယမိဘုံကြီးပဲဆက်ပြီးကြီးတောင်းမိတယ်အဲ့ဒါကောမရောက်ဘူးလား။ဒါဖြင့်ဒုတိယမိဘုံကြီးတောင်းတာကတော့သမုဒိယသစ္စာ။ဒုတိယမိဘုံပေါ်လာတာကဒုက္ခသစ္စာဆိုတော့ကျွတ်တော့သံမယာလုံးလက်ရှိကံတာအကြောင်းရင်းခံပြီးကတော့သမုဒိယနဲ့နောက်ဒုက္ခဖြစ်လက်နေတာကျွတ်တော့အများအားဖြင့်ကြိုးစားနေကြရဲ့လို့ရှင်တကယ်ပြတ်မလွဲတော့လွဲတယ်ဒေဒိချာချာဉာဏ်နာနဲ့ထောင်းကြည့်တော့မှလက်ရှိခန္ဓာကြီးခန္ဓာကြီးလဲခင်တယ်ဆိုတာကငါကျွဲလုံးတယ်ဆိုတော့ဥပါဒ်လက်ရှိခန္ဓာကြီးကကိုကျွေးရမွေးရအာထုပါတဲ့ခန္ဓာကအင်းဒီဘဝအကျုံမပေးတော့နောက်ဘဝခန္ဓာကြီးမလာဘူးဒါဖြင့်ဒါသမုဒိယသစ္စာ၃ခု။မှန်ပါဗျာ။နောက်လာမဲ့ခန္ဓာကြီးကမှန်ပါဗျာ။ဒါပြန်ဖြစ်တော့ဒီဘဝဘာလို့နေတော့ချင်းကြနေလဲ။ဘာလို့ဆိုနောက်နောက်မျိုးကိုမြည်တဲ့ချင်းတွေ့ရအောင်လို့။မှန်ပါဗျာ။ဆိုလို့ရှင်ပြောပါ။မှန်ပါဗျာ။ဧကာရေပိုင်ပိုင်နိုင်နိုင်ကြည့်တော့မှသမုဒိယနဲ့ဒုက္ခကဒါကြောတော့ကြိုးစားနေတယ်ဆိုရင်မလားဘူးလို့ကြိုးစားနေတယ်ဆိုရင်မလို့ဘူးပေါ့ဗျာ။မှန်ပါဗျာ။ဘယ်တော့မှညောရသစ္စာအလုံးမဂ္ဂသစ္စာအလုံးတက်တော့လုံးဖို့မရပါဘူးလုံးရပါဘူးဗျာဘုရားကသိကြပြီလားသိကြပါပြီသိကြလိုက်ပဲလက်ရှိခန္ဓာကြီးကိုခင်တယ်ဆွဲလန်းတယ်အထုတ်တယ်ဆိုတော့ဒီတရားဆုံးကအနာဂတ်အကြောင်းမှလာဖြစ်လာတော့အနာဂတ်ကျုပ်ခန္ဓာကြီးကကာမဘဝဖြစ်เสียဇာတိဆိုတဲ့ခန္ဓာ၅ပါးနောက်ခန္ဓာမိဘုံမြင်ပေါ်လာဘူးလားအဲ့ဒါလက်ရှိခန္ဓာမိဘုံတို့မသိတော့ကြောင်းတရားတော်မှာလေဒီမျိုးကမတရားအောင်မိမရဆဲအောင်နောက်ချင်းခန္ဓာကြီးကိုပြန်လုပ်ပြန်တယ်မှန်ပါဘူးနောက်ချင်းခန္ဓာကြီးပြန်လုပ်တဲ့အတွက်အရင်မျိုးနဲ့နောက်ချင်းနဲ့ပေါင်းတယ်မှန်ပါဘူးပေါင်းတဲ့အခါကျတော့ရစင်းမှုပါသေးတယ်မှန်ပါဘူးတဟုံးတော့ကမှုကြီးသာကြီးထွားနေတော့တယ်ဆိုလို့ရှိရင်ငင်းကြမလို့တော့မှန်ပါဘူးလို့သိအဲ့ဒါကြောင့်ခင်ဗျားတို့ဘယ်သိကြကြစဉ်းစားပြီးကာလအော်တို့တသံမြာတော့သမုဒိယသစ္စာနဲ့ဒုက္ခသစ္စာတော့ဆက်လုံးနေတာပဲ။မှန်ပါဗျာ။ဒါသစ္စာပါလေ။သမုဒိယသစ္စာနဲ့ဒုက္ခသစ္စာတော့ဆက်လုံးနေတယ်။နိရောဓသစ္စာနဲ့မဂ္ဂသစ္စာများပါ။ဘက်ကကာလမှာဉာဏ်ထဲမှာမတမ်းမှုတဲ့အဓိပ္ပာယ်မျိုးရ။မှန်ပါဗျာ။မရဘူးလား။မှန်ပါဗျာ။တယ်လေပြတို့ဒီထုံရက်ပေရက်အရက်ထူရက်ပါလားဆိုတော့ဥလာဘူးရေထူရက်အရက်လို့ဆိုတော့ဝန်ခံရင်ဝဲရှိမှာပဲဝန်ခံရင်ဝဲရှိမှာပဲဓမ္မတို့သေသေးချာချာရှင်းလိုက်ကြပါဘယ်သံတရားလုံးပဲသစ္စာသမားနဲ့ချိန်ကုန်ခဲ့ကြတော့သာဓုမူရသစ္စာထုတ်လိုက်ဒုက္ခနဲ့နေလိုက်ဒီဒုက္ခဆိုကြောင့်သမုဒိယပြန်လို့ပြန်လို့တော့နောက်ဒုက္ခနဲ့နေလိုက်အဲနောက်ဒုက္ခအတွက်ကြောင့်သမုဒိယသစ္စာပြန်လို့ပြီးတော့နောက်ဒုက္ခသစ္စာပေါ်လိုက်ဆိုတော့ကျတော့မှဒုက္ခသမုဒိယသမုဒိယဒုက္ခသမုဒိယဒုက္ခသမုဒိယဒုက္ခဆိုတော့ဒကာကျွတ်တာနဲ့မဂ္ဂနဲ့နိရောဓပါကြသေးရဲ့
အဲ့ဒါလေးသေချာစဉ်းစားကြည့်တော့ဩငါတို့ဒီကလည်းသိခြင်းရဲ့အမိုက်သစ္စာနှစ်ခုနဲ့ပဲနေခဲ့ကြတယ်ဘယ်သစ္စာနှစ်ခုနဲ့နေခဲ့ကြလဲအမိုက်သစ္စာနှစ်ခုနဲ့ကချိန်နေကုန်ပြီးဒီကလားဆင်းထည့်ရင်အဲမိဟုံးတောက်ရင်တော်ရင်ချင်းကလေးလုံးနဲ့ချင်းတဲ့ရင်နဲ့ပဲချိန်ကုန်ပဲကြ။ဒါလည်းဆိုရပါဆိုရပါဗျာ။ဒါရင်ဒါဖြင့်ဓမ္မတို့ဘယ်သစ္စာနှစ်ခုနဲ့ချစ်တို့ဒီတသံနေရာလုံးမှာချင်းတဲ့သစ္စာရဲ့လောင်စာဖြစ်တဲ့သစ္စာရဲ့ဒီနှစ်ခုနဲ့ချိန်ကုန်ပဲ။ချင်းတဲ့သစ္စာကသနာဥပါဒံကံလောင်စာဖြစ်တာကဒုက္ခသစ္စာဆိုတဲ့ခန္ဓာငါးပါးတဘောကြဒီသစ္စာအမှုပဲနဲ့အမှုရာဒုက္ခအဲ့ဒီဒုက္ခကြောင့်ကပါဠိပြန်ဖြစ်ပြန်အမှုရာပြန်တဲ့အဲ့ဒီအမှုရာအကြောင်းဖြစ်ပြီးနောက်ပါပေါ်ပြန်ဟောရတဲ့အမှုရာဒုက္ခအမှုရာဒုက္ခအမှုရာဒုက္ခသရဇေတဝိယောနေဘူးဘယ်တော့မှညီရတာနဲ့မိုက်ကဆိုတော့နိဗ္ဗာန်သစ္စာနဲ့နိဗ္ဗာန်ရောက်ကြောင်းမကသစ္စာမပေါ်ဘူးတဲ့ဒီပဲရှင်းမြင်ပြီးသွားတော့လေမရှင်းသေးဘူးလားဟုတ်ပါဘူး gain တပည့်တို့ဘယ်တော့နောက်ဆုံးကဘာလုပ်ခဲ့ပါလဲရှင်းတဲ့ဓမ္မရဲ့ဟုတ်လားအလောင်းကံဓမ္မရဲ့ဒါပဲဖြစ်ခဲ့ပါလားဟုတ်ပါဘူးဘာဖြစ်ခဲ့ကြလဲရှင်းတဲ့ဓမ္မရဲ့ဒါပဲဖြစ်ခဲ့ပါလားအတိတ်ဘဝကရှင်းနေတယ်လေရောက်ရမှာအလောင်းကံပဲအလောင်းကံရဲ့ပဋ္ဌာန်းဓမ္မတွေကသိကြပြီအဲ့တော့ဘုရားဒီကံဒီအလောင်းခန္ဓာကြီးမငြိမ့်နေတာနဲ့သင်္ချာလာပြီသင်္ချာပြီဆက်လိုက်ဒီလိုကြည့်မနေဘူးအဲဒါဖြင့်ဒကာရမတို့ဒါဥပါရဏိယသုတ်လို့ဗန်ယုတ်ပါဠိတော်မြေရဏဝက်ကဗန်ယုတ်ပါဠိတော်မှာဒကာကျွေသေးချာဟောလို့ဆရာချင်းပြင်နေတယ်ဆိုတာတော့ရှင်းတ်ပါလားရှင်းတ်ပါဘူးဒါကြညာနာနဲ့ခေါင်းပြီးကြီးစိုက်ကြပါလိမ့်ရေအလုံးကြီးတဲ့ရေဆိုတာကိုလည်းတခါပြည့်သိတော့ပြည့်ဘူးသိတာပါဘုရားသက်သာမရအောင်ပြည့်တော့မှဘယ်သစ္စာနှစ်ခုနဲ့ချိန်ကုန်မဲ့ဩဒနာဥပါရံခန္ဓာကသမုဒိယသစ္စာဗျာအခန္ဓာဘောဓာကသုခပါဘုရားဒီခန္ဓာဘောဓာဒီခန္ဓာကိုဆွဲလာမဲ့ဒနာဥပါရံခန္ဓာဘာသစ္စာပေါ်လာတယ်သုခပါဘုရားသမုဒိယသစ္စာပေါ်လာဒီသမုဒိယသစ္စာကနောက်ကကဒုက္ခသစ္စာမျိုးလောက်ငယ်ကြီးပေါ်လာဒါကြဲဒကာရမတွေအင်းသင်္ခေလာသူ့ကိုကြီးရလို့မငြိမ်းလိုက်ချက်ကလည်းသေးလိုက်သူ့ကိုကလည်းမငြိမ်းနိုင်ငြိမ်းလာလို့အေးမလာလို့လောက်ကြပဲမငြိမ်းတဲ့ကိုယ်ကချင်းကြောက်ကြည့်သေးဝါကြောက်ကြည့်သေးပြီးနေပြန်တော့တောက်တဲ့သာတောက်ကြည့်ဒီကာလဒါတို့ဘယ်တော့မှမိစ္ဆာမသိနိုင်ဘူးဆိုတဲ့အသေးပဲရှင်းပါရှင်းပါပါမိစ္ဆာဘယ်တော့သိကြသေးတော့ဘယ်တော့မှမမသိတာရသေးတကကျွဲတို့သိသိချာချာမှတ်ပြီပါဘုရား။ဩလက်ရှိခန္ဓာကြီးခင်းတဲ့ဒနာဥပါရံကံသမှုရဲ့သစ္စာကြောင့်အနာဂတ်ပြုလို့ယူပေါင်းတာ။ဒီလုကမေးဖို့ကြောင့်ဒီလုကမေးဖို့ဘုရားဓမ္မတွေကအပြည့်မမြင်တာနဲ့အနာဂတ်မေးဖို့ပေါ့။ဒီလုကခန္ဓာအပြည့်မမြင်တာနဲ့အနာဂတ်မျိုးကိုမြည်ပေါ်လာတော့အနာဂတ်မျိုးကိုမြည်ကြကြတယ်အနာဂတ်ဘဝမှာအပြည့်မမြင်ပြန်တော့ဘူးအဲဘုရားအနာဂတ်ဆက်ဒီမျိုးကိုမြည်တခုပေါ်ရပါပဲမပေါ်ရပါနဲ့ဆိုဟောတာဖြင့်အဲဒါဖြင့်ဓမ္မတို့သစ္စာမျိုးကိုမြည်ကိုမြည်ပေါ်ရလို့မသိတာကသမှုရာသစ္စာနောက်မျိုးကိုပေါ်လာတာကသစ္စာပန်ခန္ဓာကြီးကိုမိဘုံရလို့မသိတာကအဲအမှုရသစ္စာလို့ပြောတော့နောက်ဒုက္ခသစ္စာကြီးပေါ်လာတာကမိဘုံသစ္စာဒုက္ခမိဘုံသစ္စာဒီလိုကြီးပဲကတည်းကတောက်တောက်လာခဲ့တဲ့ဥစ္စာဘယ်တော့မှသင်္ခေတဲ့လုံးနဲ့မိလောင်တဲ့လုံးနဲ့ရက်သေးတယ်လို့ကြည့်ရမှာဒါဖြင့်တပည့်တို့သံဃာဘယ်လိုနေခဲ့ရလဲဆိုတော့ပေါ့ဘယ်သစ္စာနှစ်ပါးနဲ့နေခဲ့ရသမုဒိယသစ္စာနဲ့ဒုက္ခသစ္စာကြီးနေခဲ့သမုဒိယသစ္စာဆိုတာကဒကာဓမ္မတို့ဆင်းရဲကြောင်းဒုက္ခသစ္စာဆိုတာဆင်းရဲကြောင်းသမုဒိယသစ္စာကဒုက္ခသစ္စာကဆင်းရဲကြောင်းဆိုတော့ဩဒီရေတို့ဘာနဲ့ဖြစ်ခဲ့တယ်လို့ဆိုဦးမလို့ဆင်းရဲကြောင်းနဲ့ဆင်းရဲကြောင်းနဲ့နေတာလဲဘယ်လိုဆုံးဖြတ်ချက်ရှာ
ပေါ်ကြ။ပေါ်ပါဘူး။ဒါတော့မှချမ်းသာကြောင့်ချမ်းသာဖြစ်မပေါ်ပါဘူး။မပေါ်ပါဘူး။ဘုရားဘူးရေ။မပေါ်ပါဘူး။ချမ်းသာကြောင့်လည်းမလုပ်ဘူး။မဟုတ်ဘူး။ချမ်းသာရိုးလည်းမရဘူး။မရပါဘူး။ဘယ်နဲ့ကြောင့်မရပါလိမ့်မလို့လို့မေးတဲ့အခါခင်ဗျားတို့ခင်ဗျားတို့အမျိုးရိုးဆုံးကြကိုခင်ဗျားတို့လုပ်နေလို့မှန်ပါပါဘုရား။သင်္ချာတဲ့မျိုးမိပြအောင်လုပ်တာသင်္ချာတဲ့မျိုးဖြစ်နေတော့သူ့မိရလည်းမသေးပဲဖြစ်ပါ။မှန်ပါပါဘုရား။အဲ့ဒါသစ္စာဉာဏ်နဲ့သေသေးချာချာဝေဖန်ပြီးကြည့်လိုက်တော့မှသမုဒိယနဲ့ဒုက္ခလုံနေကြတယ်။မှန်ပါပါဘုရား။ဘာများလုံနေ။သမုဒိယနဲ့ဒုက္ခပဲလုံနေကြတော့ဒါကြသေးပဲတော့သင်္ခေယံသစ္စာယသင်္ခေယံသစ္စာယနတ်ကဘာလို့ပြန်သင်္ခေယံသစ္စာကိုကိုယ်ပိုင်ခါပြီးသင်္ခေယံသစ္စာကိုယ်တိုင်ခါလိုက်တာကိုယ်ရင်လောက်တယ်လေသင်္ခေယံသစ္စာကိုယ်တိုင်ခါရတာလေအဲကိုယ်ရင်လောက်တာကသင်္ခေယံသစ္စာကိုယ်တိုင်ခါရတာကသင်္ခေယံသစ္စာဒုက္ခသစ္စာသင်္ခေယံသစ္စာပေါ့ရှင်းရဘောပဲတော့မှရှင်းရကြောင်းနဲ့ရှင်းရကျိုးမကွဲဘူးပါလားဆိုတာဒါဥပါဒဏ်ကြီးကသုံးပါသေးချာလာတာဘုရားဘုပေါ်လာနောက်ကတရားတော်မှလေသမင်းညာနားနဲ့မထောင်လိုက်ပါနဲ့မိမိကံတာကိုကြီးရှင်းနေဆွဲလာတဲ့အာထုတ်ကဲဆိုတော့ဗာသစ္စာပါတယ်အဲ့တော့သုတေမနေသင်္ခေတော့ဒီကံကကြီးအတွက်နဲ့ပတ်သက်ပြီးနောက်ကံကတခုမပေါ်ဘူးလားနောက်ကံကပေါ်လာတာဗာသစ္စာအဲယခုအထုတ်ကြကသမုဒယသစ္စာကသင်္ခေကြောင်ဒုက္ခသစ္စာကသင်္ခေဒါချင်းဘယ်ကြေးဘယ်တော့မှကံကောင်းထောက်ပံ့ကြတယ်လို့မပါပါဘူးပါရင်ပါပါဘူးဒါချင်းဒီကံဒီချိန်မှာဖြင့်ဘုန်းကြီးတရားဓမ္မတွေဘုရားကအနာရရပြီဟေးမင်းပါလုံးနေဆုံးလို့နေလိုက်တယ်နော်မိဘုံမိသေးမိရဆက်သွားမှဆိုးဆင်းရဲနေပါလေဆိုတော့ဒီသမှုရသက်တော်ဒီကံနာကြီးကြီးတော့မိသေးရဆက်သွားမှဆိုးဆိုးကံနာကြီးကြီးကမိဘုံမိရဆက်သွားမှဆိုးဆိုးဆင်းရဲနေတယ်ဆိုတော့ကံဥပါဒံကံနေတယ်သဘောပါဒါဖြင့်တရားဓမ္မတို့ဟေ့ဘုရားကမိသေးသေးချင်းသင်္ခေတဲ့အကြောင်းကိုမလုပ်ရဘူးကွာသင်္ခေတဲ့အကြောင်းကိုမလုပ်ရဘူးအချောက်ကြီးမသေးရဘူးကွာသူဟာသူဒီတိုင်းမရနေပါမင်းကမအေးအိမ့်နေကန်းကွာဒီနေ့ကသူ့လောင်စာကုန်ငိမ့်သွားမှာပေါ့အခုမငိမ့်တာကမင်းကငိမ့်ငိမ့်နေချင်းလေရှားပြီးကြတာလည်းချက်နေသေးတယ်ဆိုတော့ဒါကြက်ငိမ့်ပြလာသေးရဲ့ဒါပြေကရမရနေတိုင်းရောက်ဝယ်ဖောက်တာသူကြွားလာနေကြတာဘာလို့ကြတာချင်းရှာတာပဲဘာဖြစ်လို့တော့တကောဒီလူကြီးမိရဆဲကောင်းမှာစိုးလို့ဒီရတော့အရင်မင်းနဲ့နောက်မင်းဆက်မရလို့ချင်းရှာနေရပါတယ်ခင်ဗျာဘက်ပြင်တခြားပြောကြမသိပါဘူးခင်ဗျာဘောကြဒါကငရားဓမ္မတို့ခင်ဗျားတို့ရောင်းကြတယ်ဝဲကြတယ်ပြောကြတယ်ဆိုကြတာတွေဘာလို့ကြတယ်အခုမင်းငိမ့်လို့လားတဲ့ဒီလိုခန္ဓာကြောင့်ငိမ့်ပါလားအဲဒီမငိမ့်လို့ရှင်းပြဒီမျိုးမျိုးနောက်မျိုးပေါ်တဲ့အခါမှာနောက်မျိုးပေါ်လို့အရင်မျိုးကလေးချက်မပြအောင်ဒီမျိုးကြည့်ဆက်နေတဲ့အဲမှာဖြင့်ရှင်းကြပြီးဖြစ်နေတဲ့အလုပ်လုပ်နေတယ်ဆိုရင်လွယ်ပါဘူးဩရာသစ်တို့မသိဘူးဆိုမှဖြင့်ရာကျဲတို့အလုံးစိုးတဲ့လူကြီးငါလုံးနေပါလားဆိုတာကိုရိတ်ကိုမေးပြီရိတ်ကိုဘုရားရင်းနေရင်းနေကြအဲ့ဒါသမဝါဒကမ္မလာလို့ချင်းနောက်မျိုးပေါ်ပါအောင်ဟုတ်ပါဘူးဒါကြေရင်မျိုးသိမ့်သွားလို့ချင်းနောက်မျိုးငင်းရတာဟုတ်ပါဘူးအခုတော့အရင်မျိုးမသိရင်ကဆင်းကြပေးကြတာကထဲအောင်မယ်ဆိုတော့အရင်မျိုးနဲ့နောက်မျိုးဖက်ရမယ်ရှိသဘောပါကြအဲ့ဒါကြောင့်သမီးများဘုရားတော်ကလေတဲ့ခမားတို့မနေကြပါနဲ့ချင်းကြတဲ့အလုပ်ဇက်သိန်းလို့ရှင်းရင်မင်းကြီးပါပဲချင်းကြတဲ့အလုပ်ကိုဩတင်္ဂါလုပ်ကြတယ်လို့ပါချင်းကြတဲ့အလုပ်ပါလားတော့ဘာသာသာမောရရပါလို့ပြလုပ်ပြပါလို့
Thì mình nghĩ là thiên xà ra là mì xà mì ông là tê gó mà sư lô thiên xà ra là mì mà tê ông là thiên xà ra thì ạ ở nhà mình là nào mì xe ông lô ở nhà khăn này là nó khăn là xe ạ mà xe ạ cái sắp bộ này hôn nhìn xin dạy cho thì khăn này là tu tí nó khăn này là bật đi đi nè dù đi khăn này dì là mì lòng á bật đi khăn này dì là mì hôn nhìn khát ได้ล่ะครับลามาเว้ยเนี่ยตัวตะนาวก็ดันกันนี่แหละเค้าก็ชาวีดาเสร็จดีกว่าล่ะเค้าก็จําแล้วลงฟ้าတော့โหเค้าเนี่ยธรรมะอ่ะยังไม่รู้เตกานี่ชัดน่ะแค่ไปတော့ตะกะแล้วน้องนี้ก็ญาติขันธ์น่ะเยอะโหงน่ะชัดจ้ะยันเลยเสร็จเลยอ่ะพี่ครับครับเดี๋ยวจะเจาะเสียก่อนครับพอจ้ะล่ะได้ล่ะพี่ ဟောငါတို့ဒီကားလို့ရှင်ဟိုကြည်ကြီးလွားနဲ့ဟိုအားယောင်ကြီးအားလို့ဖွာခြင်းချုပ်ကြည်ခြင်းတွေဟိုပို့ဘာများလုပ်နေကြပါလဲလို့ဆိုတော့ရှင်ရှားတာဗျာမာဖြစ်လို့ရှင်ရှားတာတော့အခုမိဘုံသေးလို့လားမိဘုံသေးကနီးမှာတပြည့်တော့နောက်ချင်းပြန်ဖြတ်မယ်ဗျာဒီကံတာသေးကနီးကသေးကနီးကနောက်ချင်းပြန်ဖြတ်လိုက်တော့အသေးသေးတော့သေးတာပဲလို့မိရရက်သေး ဟာရတဲ့တို့ရကြတော့ဘာလို့ဒါတွေကျိုးစားနေဘာကြောင့်သင်္ချာနေပါလဲမလို့အိုအရင်မိဘုံနဲ့နောင်မိဘုံမိရဲ့ဆက်အောင်လုပ်ရတာဗျာနောက်ခံနဲ့ဆက်အောင်လုပ်ရတာဆိုတော့လောဘဟောဒါဖြင့်ခင်ဗျားတို့မိလုပ်သေးတယ်မိပါခင်ဗျားတို့မျိုးရိုးပါလားသို့လုပ်လုပ်ခြင်းမျိုးမိလုပ်သေးနေရလဲသဘောပါကြတယ်လဲဖို့ပါလားဖို့ပါလား ตบป่าจ้ะเสร็จแล้วพูดมาแล้วพูดมาได้ดาเพียงศีลกาမျိုးย่อเนี่ยกว่าดาติตุตะกาเจอรู้กุละพุโตธรรมะไถนุเพียงกูจะไม่อยากนะมีหลุดเจอกาမျိုးย่อกูจะธรรมะไถนุบ่าวุเพียงกูจะไม่อยากตบป่าจ้ะใช่หรอมีมีมาไม่ติดหรอกได้ล่ะเพียงพระอาจารย์กรมยาจีจ้ะ တမျိုးဟောလိုက်ကြတယ်မင်းလုတ်သေးတယ်မျိုးသတိဉာဏ်တော့တမျိုးဟောလိုက်ပါနဲ့ဆိုတော့ဘုရားဓမ္မတွေမှာဗာတဲ့ဒီခန္ဓာကြီးဟာအဖြစ်ကိုမြင်ရမယ်ဒီခန္ဓာကြီးကိုအဖြစ်ကိုမြင်တယ်ဆိုတော့ဒီခန္ဓာကြီးကခန္ဓာကဝေဒနာတွေပေါ်လိုက်ပြစ်လိုက်စိတ်ကလေးတွေပေါ်လိုက်ပြစ်လိုက်မရှိဘူးအဲ့ဒါလေးမြင်တဲ့အခါကျတော့မြင်တာကမဲ့ကန်ဖြစ်တယ်သူဖြစ်တဲ့ကဒုက္ခဖြစ်မလားဘူးလ
သူတက်ကလေးနဲ့မြင်တော့ဩဒီခန္ဓာကြီးကိုရလို့ဆင်တဟုံးတော့ပြီးသလားပြောင်းလောင်းနေတာပဲဖြစ်လိုက်ကြလိုက်ဖြစ်လိုက်ကြလိုက်ဆိုတာဖြစ်တာလေးကိုလည်းဖြစ်တာလည်းဖြစ်ချလိုက်တော့ရသည်ဘယ်တော့အကောင်းကိုမြေပြန့်ပါသေးလားမမီတော့လိုက်ကြကြလိုက်မီတော့လိုက်ကြကြလိုက်မီတော့လိုက်ကြကြလိုက်ဟမ်ဒီလိုလေးပဲနေတော့ဒီခန္ဓာကြီးမှာအပြစ်တွေမြင်လိုက်ပါတယ်အပြစ်တွေမြင်ပြီးကြတာမျိုးရှိနေတမ်းပါအပြည့်အမြဲကြည့်နေကြပါလို့တရားဓမ္မတွေဟောတာကတရားဟုတ်ပါယူလားဝိပဿနာလုပ်နေလို့ရှိရင်ဒီခန္ဓာပြည့်မြင်နေတာပဲဒီခန္ဓာပြည့်မြင်ပြီးကြတာနေတာပါလို့ပါလိုက်အဲ့ဒါမိဘုံမိဘုံမှန်သေးအောင်လုပ်နေတာလို့မှတ်လိုက်စမ်းပါမိဘုံမိဘုံမှန်သေးတော့ဒီစာကြတဲ့လူကြီးချင်းနဲ့သနာဥပါဒံကံနေလာပေးရတာအဲမိဘမှန်သေးနေတဲ့တွေ့သိမကြတော့နောင်မိဘပြီးတော့ပေါ်သေးရတာဘယ်မိသေးသွားရင်နောင်မိဘကသင်္ချာတဲ့ဇတ်ထုတ်ပိန့်လိုက်တဲ့အတွက်သင်္ချာတဲ့အလုပ်ပိန့်လိုက်တဲ့အတွက်မိဇက်ပြတ်ဘယ်လိုဖြစ်ပါလို့မိဇက်ပြတ်တယ်ဆိုတာသိသိခဲ့ရပေါ်ကြဒါဖြင့်ဒီကံအကြီးကိုတရားဓမ္မတော့ဝိပဿနာမရှိလို့ရှိရင်ဖြင့်တရားကျွယ်မိစေဘယ်တော့မှမပြာပါဘူး။ဟုတ်ကြ။အေးဒါဆိုရင်ဒီခန္ဓာကြီးကမှအဖြစ်ကိုမမြင်ဖြစ်ဖြစ်ဒီမမြင်တဲ့တရားဓမ္မတွေများမှာသမုဒိယသစ္စာနဲ့ဒုက္ခသစ္စာကအထက်မှာ
ဖြစ်တဲ့မြင်တဲ့ပုဂ္ဂိုလ်တွေကတော့ဖြစ်တဲ့သဝံလိုက်လိုက်လို့ရှင်းရှင်းနိရောဓသစ္စာနဲ့မြင်တဲ့မကသစ္စာသာသူသူကကျန်တော့တပည့်ကအဖြစ်တဲ့သဝံလိုက်တဲ့ပုဂ္ဂိုလ်ကတော့ဖြစ်တဲ့သုံးကနိရောဓသစ္စာမြင်တဲ့သစ္စာဖြစ်တဲ့သုံးကမြင်တဲ့သစ္စာဆိုတော့သိကြပါလားမြင်ကြတာကိုသိတာကဘာလဲအဲဒါကြောင့်ဘုရားရှင်ကိုရမေကြီးပွင့်လာတာကဒီသစ္စာနှပါးကျော်ပွင့်လာတာဟုတ်ပါဘူး။ဟိုသစ္စာနှပါးကသင်္ချာမိတဲ့ဆိုတဲ့သစ္စာသင်္ချာပြီးမိဘုံဖြစ်ဆိုတဲ့သစ္စာနှပါးကဘုရားမပွင့်တဲ့အခါမှာပေါ်လာတဲ့သစ္စာနှပါးပြင်မလားပြင်ပါဘူး။ဒါဖြင့်ဘုရားပွင့်မှပေါ်လာတဲ့သစ္စာကနိရောဓသစ္စာနဲ့မကသစ္စာသဘောကျ။ဘုရားမပွင့်ရင်တော့အများကြီးတွေ့ရှိနေတာကရပဲသင်္ချာတယ်မိဘုံများမိဘုံများမိဘုံဖြစ်ရတယ်ဘုရားကတိရင်ပါရှိသေးတယ်သင်္ချာတဲ့အလုပ်ကမိဘုံဖြစ်ရတဲ့အလုပ်ကဒါပဲကျွတ်လဲနေတယ်ဆိုတော့ညှင်းဖို့များလူသေးတယ်အဲကြောင့်ဘုန်းကြီးတရားတော်မတွေဒီကိစ္စလေးမင်းရဲ့မင်းမမင်းလို့ကျသစ္စာနှပါးရဲ့ကျွတ်တော့နေတဲ့ဖွဲကြီးဖွဲရတော့မယ်ဒီရောတဲ့သစ္စာနှမကသစ္စာကိုကျွတ်တော့မရလိုက်ဘူးဆိုလို့ရှိရင်ဟိုသစ္စာနှပါးနဲ့မိဘုံလုံကျွေးတဲ့အလုပ်နဲ့မိဘုံကြီးပွားရေးဒါပဲပြရတော့မယ်ဆိုတော့ငင်းနေဖို့လိုသေးလားလိုပါဘူးဗျာဒါဖြင့်တရားဓမ္မတို့ဝိပဿနာလုပ်ပြီးသာသနာ့တွင်လို့ဆိုတော့ပေါ်လာပါဘူးဗျာဒါကြောင့်ဒီနေ့ကျောင်းသိဖို့တာကမ္မပါဘူးဗျာသာသနာ့ဘာကနေမှာသဘောကြီးတဲ့ဒုက္ခပဲဆက်လို့နေရရမယ့်မဲ့ကအပံမြတ်မှာဖြစ်သေးရဲ့ဖြစ်ပါဘူးအပံမြတ်တော့မလာတော့အလုဆိုတာကတရားကျွယ်ဝေးဖြစ်ပါဘူးမဝေးဘူးလားဝေးပါဘူးဒါပြေခုဘုရားနာသာပြောတယ်ခွင့်ရတရားတော်မှလေဒီဩဝိပဿနာရှိကြပြီကြားလို့ရှင်မဂ္ဂသစ္စာဘာလားရှိရဆုံးသွားလို့ရှင်နိရောဓသစ္စာဘာလားဆိုတော့ဒီရောသစ္စာနဲ့မကသစ္စာသာလေကျွတ်တော့ကဲရမသစ္စာဘူးညာခေါင်းကုသောသစ္စာကတော့ကျွတ်တော့ရှင်းရင်ကြောင့်နဲ့ရှင်းရစုဒီဟာကတော့မကသစ္စာကချမ်းသာကြောင်းအဲဒုက္ခထုတ်သွားတဲ့ဥစ္စာကချမ်းသာစုသဘောပါရဲ့အဲဒါဖြင့်သက္ကံတရားလုံးမှာဖြင့်ရှင်းရကြောင်းနဲ့ရှင်းရစုသာလာခဲ့ကြရယခုအချိန်ထဲမှာချမ်းသာကြောင်းသံဃာဇူလေးဟာခင်ဗျားတို့ရတဲ့ကြဲခါပဲခဏပါဘုရားတပည့်ကြသံဃာကြောင့်ဖြစ်တဲ့မေတ္တာသစ္စာသံဃာဇူဖြစ်တဲ့နိရောဓသစ္စာကိုရတဲ့ကြဲခါဖြစ်ပြီးကြတာနေတော့ကြောင့်ဒီကန္နာကိုဝိပဿနာရှုတဲ့အလုပ်မှာဘာလို့ပါလဲလုံးမေတော့မှာသံဃာကြောင့်နဲ့သံဃာဇူကိုရအောင်လုပ်တဲ့လို့ဘုရားဟောပါဘယ်လိုဆိုကြပါသံဃာသံဃာကြောင့်လည်းသံဃာကြီးရအောင်လုပ်နေတဲ့အလုပ်ကိုတရားမမလုပ်တော့ပါဘူးဆိုလို့ရှိရင်တရားမဟောအားလုပ်တော့ပါဘူးတရားမလုပ်ရင်ဟောအားဆိုတော့တရားစစ်တဲ့သည်ဒီသင်ရဲ့ကြောင့်လည်းသင်ရဲ့ကြောင့်လုပ်ပါတော့မယ်ပါတော့ညလောက်ကြီးတကယ်မျက်စိလည်းညာတော့နောက်ကတရားဓမ္မတွေပါဖြစ်နေကြပါလိမ့်မယ်ပါရမီစီပွားရေးလုပ်တာရှင်းအောင်နောက်ကလာကြီးပေါ်လာတာအဲ့ဒါမလုပ်ပါလုပ်မလဲကျွတ်တို့ဒီကိုကြည့်ကြောင်းလာတာပဲဒါတွေမကြုံမွေးလို့မလုပ်မကိုင်းလို့ရှင်းနေဘယ်နဲ့လုပ်မလို့အဲ့တော့ကျွတ်တို့အမျိုးမျိုးကြမဲ့ဘိုးရင်ကားလည်းဒီလိုလုပ်တာဗဒိင်ကားလည်းဒီလိုလုပ်ရတာပဲဆိုတော့ကျွတ်တို့အမျိုးမျိုးကကိုင်းအမျိုးမျိုးကဒီမျိုးမျိုးဖြစ်တယ်လို့ပြောရတာဆင်းအောင်လုပ်တဲ့အမျိုးနဲ့ဒီလိုကိုခံစားရမျိုးမကြဘူးလားအဲဒါတော့ပြန်ကြည့်ကြည့်တပန်းနေရာလုံးဘုရားစုစုလေးမျက်နှာလွဲတဲ့အမျိုးလေးပါပါဘယ်လိုများပါပါလိမ့်ဘုရားစုစုလေးမျက်နှာလွဲတဲ့အမျိုးလေးပါနေတော့သူမျက်နှာလွဲမှာပဲသင်ကြားလို့သူမလျှော့ဘူးမိခဲ့တဲ့လောက်ကိုမလျှော့တော့ဟေးဘုရားကပြောပါရဲ့ဟေးမင်းတွေရလို့ရှင်ပြတ်မထဲနဲ့กว่าမိစီရှင်သရိုးကျတို့ကမျိုးရထဲရတယ်မယ်ဆိုပြီးကနာဥပါဒံကံနေနဲ့နောက်ဘဝဇာတိကရမဏခန္ဓာကြီးပေါ်ရနဲ့ဒီလောက်ကလောက်နေမယ်ဆိုလို့ရှင်အမျိုးရနဲ့ဖះခိုင်ပေါ့ကသဘောကျဘာနဲ့ခိုင်ပေါ့မျိုးရတို့ရဲ့ခင်ဗျာသမီးထဲ
ဒီပြည်ရင်လို့ချင်းဒီလိုလုပ်ရမယ်လို့ဟုတ်ပါရဲ့လားဟုတ်ပါဗျာဆင်းမတယ်လဲကားလိုက်ရင်ယမိကပုံသွားတော့ဘာဖြစ်မလဲငြင်းသွားတယ်လို့ပါဒါကြောင့်တဲ့ဒကာဓမ္မတို့အမျိုးရိုးနဲ့တော့ဘယကင်ပေါက်ပြီးကာလနေတော့အခုဘုန်းကြီးတို့ကလည်းကင်ပေါက်နေတဲ့ပုဂ္ဂိုလ်တွေတရားဓမ္မပြောနေတဲ့ပုဂ္ဂိုလ်တွေကင်ပေါက်နေရရှိတာပဲဘုန်းကြီးကတော့လွယ်လားပဲကိုတရားကုံတုံးသွင်းနေတော့တပည့်တော်တို့တော့ဒီအောင်ကားတဲ့နေရာရှိနေတော့ဘယ်မှကြာလဲမဖြစ်ဘူးမင်းတို့ဒီငယ်ကလည်းမဖြစ်ဘူးတကယ်လို့လားငါတို့ဘုရားကဒီလိုဥစ္စာလဲတာသူမျိုးတို့သူခေါ်လာဘာခေါ်လာသူမျိုးတို့ကသိကြပြီးပြီးခဲ့တဲ့မျိုးဒါတော့ဖြင့်ကိုယ်တို့တော့မဟုတ်ဘူးဒီလိုတော့တကယ်တော့မဖြစ်နိုင်ဘူးဆိုတာကိုပဲဒကာကျော်တို့ကဆရာသမားနဲ့မတွေ့ရင်ဒီရှင်ကြီးနဲ့ခိုင်ပေါ့မှာဟုတ်ပါဘူးဒကာကျက်ကောဟုတ်ပါဘူးရှင်ကြီးတို့လည်းလည်းကိုကိုကိုလိုကိုလိုမလို့ဖြစ်တာမဟုတ်ဘူးဗျာတတိယဆုံးတော့သာရခင်ရသာရဆွေရသာသာဖို့ကအထောက်ရတယ်ဆိုတော့ခင်းကြရတယ်ဗျာဓမ္မရေးတော့ခန္ဓာကိုယ်ကြီးကမိုံတော့ပါတတိယတော့ခင်းကြမိခဲ့တဲ့မျိုးကတတိယကရိုးရရှင်ပြတယ်လို့အေးနေလို့မဖြစ်ဘူးဆိုတာလဲဒါဖရဲရင်ကင်ပေါက်တာမဟုတ်ပါဘူးသုံးမှတဲ့နိဗ္ဗာန်တဲ့ပုဂ္ဂိုလ်ကအမျိုးမျိုးနဲ့ကင်ပေါက်တာဆိုလို့ရှိရင်လည်းဒါသိလို့ပါဘုရားတို့တစ်ခါတည်းကျထွက်လာတာပဲဟိသာဟောဘုန်းကြီးတွေတော့အေးလိုက်တာဘုန်းကြီးကပြောတော့ရှင်ပြားတို့ရှင်ပြားတို့အေးတာကတော့ရှင်ပြားတို့လမ်းနဲ့ရှင်ပြားတို့တပည့်တော်တွေကတော့မအေးတဲ့လမ်းဖွင့်တာတော့ဒီလိုလုပ်ရပါဘူးဒါမျိုးမျိုးကလားဘာကလားလဲမျိုးရောကံလာဆိုတော့ခင်ဗျားတို့ကချက်ပါသေးတယ်မှန်ပါဘူးချင်းကြမိခဲ့တဲ့ဥစ္စာမျိုးလိုမဟုတ်ဘူးလို့ပြီးပြီလေရှင်နဲ့ချင်းကြမခဲ့ရဘူးမှန်ပါဘူးပြီးပြီချင်းမှန်ပါဘူးချင်းကြမခဲ့ရဘူးပြီးပြီချင်းလို့ရှင်နဲ့ဒီနည်းကိုကြည့်ပြီးကြလားမဲ့ရင်နဲ့ကချင်းရတယ်မှန်ပါဘူးဘူးမိကြည့်ပြီးကြလားအဲ့ဒါလေဆိုလို့ချင်းပြင်းပြီးကြမလိမ့်ဘူးလားအခုတော့ဒီကျင်သာခြင်းချက်ပြဟုံးတော်လို့မြေပြန်တော့မသေးတဲ့ပြင်မိဘုံသာကြီးတော့တယ်ဆိုတာကမြင်ရမကြည့်အောင်မှန်ပါတယ်ဘလောင်များဆိုးဝါနေတယ်ဆိုတာပေါ့လားဟုတ်ပါဘူးဒါကဓမ္မတို့ဝိပဿနာရှုနေဆိုတဲ့ဥစ္စာကဝိပဿနာရှုတဲ့အခါကျတော့ဓမ္မဘုံကြီးတွေကားလို့ဆက်လက်ချင်းနေမိဘုံကြီးငင်းမိဘုံကြီးမုန်းမိဘုံကြီးနဲ့ပြန်မနေကျင်တော့ပါဘူးဆိုတော့မိဘုံအပြစ်မြန်လိုက်ပြန်ကြတယ်မိဘုံကြီးချုပ်သွားဘယ်နဲ့ကြောင့်ချုပ်ပါလဲလို့ဆိုတော့မဲရည်ကျင်ဝန်းတဲ့ရောက်ပါလို့မဲရည်ကျင်ဝန်းတဲ့ရောက်လာတယ်နဲ့မိဘုံကြီးကပြေးရတယ်ထုတ်ရတယ်နင်းရတယ်ဈင်းရတယ်ဆိုတာသဘောကျဒါဖြင့်ဒီသစ္စာအပါကကိုယ်ပိုင်လို့ရမှာဘုရားတော်ဆင်းရဲကြောင့်သစ္စာနဲ့ဆင်းရဲရုပ်သစ္စာကိုရိုးရနဲ့ကင်ထားပြန်တော့အဲသမ္မာကြောင့်သစ္စာနဲ့သမ္မာယုသစ္စာကိုယ်ပိုင်မရပဲဖြစ်တာသတ္တံမရလုံးနာခဲ့ရမနာဘူးလားဒါဖြင့်ဒီကရှိရိုးရအကြောင်းပြီးကြလားတရားဓမ္မတို့သမ္မာခြင်းရဲ့ဖွဲ့ပြီးကြလားအဲသမ္မာကြောင့်သစ္စာနဲ့သမ္မာယုသစ္စာကိုသူကိုယ်ပိုင်ထားကြပါလို့ဆိုတဲ့အလုပ်ဟာဝိပဿနာလုပ်ကြပါလို့ဆိုတော့ပဲဘောပါသမ္မာကြောင့်သစ္စာနဲ့သမ္မာယုသစ္စာကိုယ်ပိုင်ထားကြပါလို့ဆိုတော့ဘာလို့မရပါလဲ။ကဲအဲဥဒ္ဓဘုဒ္ဓတရားကျွဲတို့ကောင်းကောင်းပေါ်လာ။ပေါ်လာပါလား။သူတို့တသံမြာလုံးနေကြတာကရှင်ကြောင့်သစ္စာနဲ့ရှင်ယုသစ္စာနဲ့ဒီပဲရှင်ကြောင့်ရှင်ယုရှင်ကြောင့်ရှင်ယုဓာတ်လိုက်နေတာပဲ။ဒီပြန်ပါပါသေးပါ။ဒီလိုယကံသတ်လို့ပေါ့ဗျာ။အဲဒီခုရကန်းရှိပြီဗျာမေသေးသေးရောက်ပြီသေးရောက်ပြီလို့ရှင်းပြငွေရငွေရပါတော့မာရရကန်းပြန်ရှိနေဒီကံကရှိသေးကြတာပြပြအောင်တော့ပြပြအောင်လို့ဆိုဘာဖြစ်လဲငွေရငွေရတော့ဘာလို့မာရငွေရတော့ရကန်းပြန်ရှိရကန်းပြန်ရှိတဲ့ခါကျတော့ဘာတော့ပြအောင်ဆက်ပြအောင်လို့မယ်အဲဒီတော့ဘာရောက်မှငွေရငွေရပြီရှင်ဘာလို့မာရအမရိတကတည်းကဒီခတ်မှုလုပ်ကြီးကိုရကန်းကားတဲ့လုပ်ကြီးကိုဒါကြတော့လွတ်လပ်ရင်းများရသွားမယ်ဆိုရင်ကိုယ်သူနဲ့ဒီဒီလေးပဲကြာနေဦးလားဒါကံပြရှိတာမေယောင်ပြန်လို့လိုက်ပြန်ကြည့်တော့မေယောင်ပြန်လို့လိုက်ဆိုတော့ဩဒီလူကဘေးကနေကြည့်လို့ရှင်းနေတယ်ဒါကြတဲ့အမောဆိုင်သေးပါလိမ့်မယ်
ဒေဂံကံရှိတာဘာလို့ဘုရမွေရကျင်တော့မွေရဘာလို့မှာလားဒေဂံကံရှိတော့သူဝက်ခါရမှာမဟုတ်လားအဲမွေရတော့သူဝက်ရမှာမဟုတ်လားအဲဒေဂံကံလည်းသူမွေရတယ်လည်းသူဆိုတော့ဘုရားဓမ္မတို့စားခြင်းတောက်ခြင်းဝတ်ခြင်းပါလိမ့်မပါပါဘူးဒေဂံကံလည်းအမောဒေဂံကထွက်လာတဲ့အချိန်ငွေလိုက်စားတာရောမဟုတ်ပါဘူးဒီမှာခုကြမှာဘယ်တော့အသက်ရှိပေါက်ပါလေမပါပါဘူးဒီမှာလဲဆင်းရဲကြောင့်လို့လဲဆင်းရဲကိုကိုယ်တိုင်တွေ့လိုက်ဆင်းရဲကြောင့်ကိုယ်တိုင်လုပ်လိုက်ဆင်းရဲကိုကိုယ်တိုင်ခံစားလိုက်သဘောကျဆင်းရဲကြောင့်ကိုဆင်းရဲကိုကိုယ်တိုင်ခံစားတော့ရာသစ်တို့ဒီကဲပဲရကန်းရှိတယ်ငွေပြောင်းလုပ်တယ်နောက်ပြန်ပြီးရှိတယ်ခပ်ပြန်လို့သဗ္ဗေကံငွေရောက်မှချက်ငွေရောက်ပြီကံငွေရောက်အေးနေပါလားလို့မေးကြတယ်မူရှိအောင်ပဲမလာပါဘူးလားဘယ်ကျဲပြင်းပြာမကောင်းဘူးလားမုန်းကြရတော့ဘယ်ကနေကြည့်လဲမုန်းကြရပြီဘာသူကဒုက္ခကြီးရှားနေရတယ်ငွေလိုချင်တော့ငွေရောက်တော်တော့ပေါ့မင်းတို့မဟုတ်ဘူးငွေရောက်လို့ရှင်ပြောကပ်ပြကြည့်မယ်ဆိုတော့ဟုတ်လားဘုရားဒီနောက်ပြနေမှာဆိုလို့ရှင်ဖြင့်တရားသိသေးမကြီးလိုက်မှာငွေရမှမကြီးလိုက်မှာဆိုတာများ။ဗျာဒီရတော့အရင်ဒုက္ခတော့ဘုရဲဒုက္ခခံဘူး။မှန်ပါပါဘုရား။ဘလို့ချင်းချာတွက်တယ်ဆိုတဲ့။ဘာကြောင့်လို့ဆိုဒီဘုရားများများဒီဘုရားများများရင်းသွားလို့ချင်းချက်စီရ။ဒါကမင်းကမိဘကြီးတောင်းကြီးကျယ်တဲ့သောတာပန်ဉာဏ်ကြီးတောက်ဖို့လိုဘူး။ပြားလာတယ်ဆိုတဲ့အိမ်ကတော့မပေါ်ဘူးလားအဲ့ဒီကြောင့်ခြေရောင်းနဲ့ခြေကျုပ်မှာပြားတာသလဲလုံးနေကြသည်တဲ့ခန္ဓာရဲ့အဖြစ်ကိုမမြင်လို့ပါပဲအမေအဖြစ်ကိုမမြင်လို့လည်းအာရမတွေကမှတ်လိုက်ပါဦးသံဃာကြောင့်သစ္စာကိုဘယ်တော့မှမကြားဘူးသံဃာရုပ်သစ္စာကလည်းဘယ်ခါကားမှမခံစားဘူးဒီလေးတွေကြောင့်ခင်ဗျားတို့သတ္တံတရားလုံးဟာဖြင့်ခြေကြောင့်နဲ့ခြေဆိုးတာလေကိုယ်ပိုင်ကြီးရှိဖြင့်ခန္ဓာပါပါကဲဒါဖြင့်ဝိပဿနာလုံးမှရမယ်ဆိုတော့ခန္ဓာ၅ပါးကိုဖြစ်တဲ့တရားရှုလိုက်လို့ခြင်းဖြင့်အပြည့်မြင်သေးဘူးလားမြင်ပါပါခန္ဓာ၅ပါးကဖြစ်ပြမှာတစ်ပါးပါရှိသေးတယ်အနိစ္စမှာတစ်ပါးပါရှိသေးတယ်ဒုက္ခမှာတစ်ပါးအနတ္တမှာတစ်ပါးအတုပမှာတစ်ပါးဒုက္ခကိစ္စမှာတပါးအဲ့ဒီကိုကြည့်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 ပြပါတဲ့ဒီကမဂ္ဂသစ္စာနဲ့ကြည့်ကြည့်သေးကြည့်ကြည့်သေးတဲ့အခါကျတော့ဒီတိသိသစ္စာဒုက္ခသစ္စာဟုတ်လားကြည့်တာမဂ္ဂသစ္စာလို့ကြည့်ပြီးတော့မက်စလီဝန်နဲ့ရောက်ကြည့်နေတဲ့အချိန်မှာယင်ထဲမှာသနာဥပါဒံတန်နေဖြင်းကြတဲ့လူတွေကနားမရဘူးအဲ့ဒီသက်တာကိုမြှို့နေတာကဖြင်းကြတာသက်တာလေသဘောကျမြှို့နေရင်မှတ်တာနဲ့ဘာသက်တာလဲဒါကဥပါဒံကာလုပ်ပြီးလုပ်ဖြစ်သေးရဲ့အဲ့ဒါဖြင်းကြတဲ့လူကိုမရဆဲသွားဘူးဖြစ်ဖြစ်ရှိနေလို့ချင်းဖြင်းကြတဲ့လူပဲမနေဘူးအဲ့ဒါဖြင့်ဖြစ်ပြမုန်းနေလို့ရဆဲသွားတာဖြစ်ဖြစ်ဆုံးနေတဲ့တိုင်းလည်းပဲကျတော့ဒီကားလို့ရှင်ဖြင့်ခန္ဓာကြီးရဲ့ငြိမ်သွားတော့မြို့ုံကြီးသိမ့်တော့မြို့ုံကြီးသိမ့်သွားတာကိုယ်တိုင်မမြင်လိုက်ရဘူးအဲသက်သာမရလို့ဒီမြို့ုံကြီးကြောင့်ဒုက္ခဖြစ်နေတာကျတော့ဖြင့်မြီးသိမ့်မကွာလို့ဆိုတော့မဉဏ်တွေကမမြင်ရဘူးလားအဲဒီတော့မြီးသိမ့်တာဒီနိရောဓသစ္စာမြီးသိမ့်တာမြင်တာကအဲဒီသစ္စာနှစ်ပါးရမှာခင်ဗျားတို့ဩယင်အေးဒီကလာအမြင်လဲအေးယင်လဲအေးဆိုတာဖြစ်အမြင်အေးတာကမြီးသိမ့်တာယင်အေးတာကဝန်းနဲ့မက်ပေါ်တာအမြင်အေးတာကယင်အေးတာကအဲဒီသစ္စာနှစ်ပါးရမှာခင်ဗျားတို့မိလုံကျွေးတဲ့မျိုးရိုးမှလွတ်ပြီးဒီကလာမြီးသိမ့်တဲ့မျိုးရိုးမြီးငိမ့်တဲ့မျိုးရိုးတွေရောက်ပါတယ်ပြန်လာဒါပြန်လုံးမှာတော့ကဲမဲ့ယူတဲ့လူရှိသေးရဲ့ဒါကြောင့်ဘုရားဓမ္မတွေကိုမီးကိုသိရင်လို့ရှင်းပြကိုမီးကိုငိမ့်ရလို့ရှင်းဒီသစ္စာနှစ်ပါးကိုဖြိုင်ဖြိုင်လောက်ပါခန္ဓာကိုယ်ဖြစ်တဲ့ကပါသစ္စာရှုတာကမဂ္ဂသစ္စာဖြစ်တဲ့မုံတော့မုံတဲ့သစ္စာကလည်းသစ္စာသစ္စာမုံတဲ့ဉာဏ်ကသုံးပါးဉာဏ်တော့ဗာသစ္စာဖြစ်အဆုံးမြင်တဲ့ဉာဏ်ကအဲတော့မိသိမ့်တယ်အေးချမ်းတယ်ဆိုတဲ့အဓိပ္ပာယ်ရောက်ခင်ဗျားတို့လုံးလို့ကျင့်ခြင်းမိဆဲရောင်းတဲ့ဆဲကျူစက်ပြီးသံဃာလုံးခင်းလာတာယနေ့စကားတတ်တာပဲ
ပြန်လာဒါယနေ့ဒီရင်တော်ရပါ